နေကြီးရဲ့ဂျပန်အချစ်သူဆိုတဲ့တယောက်ကနေကြီးကိုဆက်သွယ်လာအောင်156ရက်ကိုနေကြီးကိုဆက်သွယ်လို့တော့156ရက်ရှိတယ်ချီတီကြားရမှာလေခက်ခဲလေအများရှိပြဿနာလေအများရှိနေကြီးနှစ်လ3လတော့မဆောက်နိုင်ဘူးလားအဲ့လိုတော့အဲ့နှစ်လ3လမှာအများကြီးပြောင်းလဲသွားနိုင်တယ်ဒီမှာကျွန်တော်လေးလေးနက်နက်ပြောချင်တာတခုကကျွန်တော်နေကြီးကိုချစ်တယ်ကျွန်တော်ဒီလိုပြောရဲဆိုတာကလည်းနောက်ပိုင်းကျလို့ရှိရင်ကျွန်တော်နောက်နောက်မရချင်ဘူးဘူးကမင်းကိုတိတ်ချက်တယ်ကိုဒီလူမှမလုပ်ရင်မင်းကိုဆုံးချက်အောင်ပါ sorry ဘယ်ကျွန်တော်လည်းပါတယ်နေကြီးတကယ်ဆိုရင်ကျွန်တော်နောက်ကျခဲ့တာကျွန်တော်ကြည့်ချစ်ထုံးဆိုလုံးဝမမေ့ပါနဲ့